Hello မေဦးမနေရောကောင်းရလားဒါဒီနေ့လက်စာထွက်တယ်မေဒါညနေကျရင်လွှဲလိုက်မယ်နော်ဒီမှာစမြေပါရဲ့မေဒါခဏနေကျရင်လုံးဝင်ရမယ်မေကျမရေကူးဆိုင်နော်Hello မေတာမေးချင်တဲ့နေရကောင်းရလားအရင်လိုတွတ်လန်ချမ်းမမရှိရလားဖားကိုနဲ့ရွေးချယ်ပြီးရှောက်တဲ့လမ်းတွေကမှားပြီလားအမေရဲ့ဒုက္ခအိုလီနာပေါင်ခဲ့ဘူးအမေရဲ့ပြောစကားများဒီမှအဆင်ပြေပါတယ်မေဖုံပြောတဲ့လိန်ညာတက်ခဲ့ပြီးတမင်းစားလို့မမိန်တဲ့အခါမေချက်ကျွေးတိုင်းငဲ့နေပြီမိုးလင်းနဲ့အော်ခေါ်နိုးတဲ့မေရဲ့တန်လက်ဆက်နေသည်ဘူးနဲ့မတူတော့မနဲ့တွေ့ဒီလူလဲပိန်လေးမွေးချောင်းနေပြီလေလိုက်နေခဲ့မိတဲ့မိုးမြို့တိုက်တွေကြာအခုချိန်ကြီးအနေဝေးနေမိနေသူအခုမှစိတ်တွေပူနေမိနှခေါင်းမတော်ဆာခန်းငယ်တဲ့အငဲ့ဘသူမှမသိသူမရှိပြရတဲ့ဂိုင်းနဲ့မို့မိဘဆိုတာထူရဤတာမနေတဲ့နေ့ပါပဲကြုံရတဲ့ပြက်တဓာတ်တွေလောကတိုင်းရဲ့လမ်းညွှန်တွေကကျွန်တော်ပေါ်လုံးဝမတနာနေမိုးလီမိုးချုပ်ခန်းကလုံးမမိုင်းနှစ်ပါးသွားနေတာဖျားခြင်းဆိုတတိယအမေပေးခဲ့တဲ့အားတွေကဘာမြေရဲ့လူပြည်ထဲမှာကျွန်တော်မိတဲ့အလှဆုံးကိုတန်ဘိုးကကိုမှပဲရှိတယ်စုံမတဲ့နားမကြတော့ထားသလေးဆိုစိတ်တကြအဝေးရောက်တော့ကဲပါအိုးအိမ်မပြောတဲ့ညနဲ့တွေမှာတားကြော်တေးကဘက်မှာတော့တာကြီးလာရင်အမေကိုပြူစုလှုပ်ကျွေးမှာတန်20ကျော်နဲ့အိမ်လုံးချက်အစကားတွေအကုန်ပေးမှာမင်းကိုချစ်တဲ့စယုံပေးပါတာမရီရောက် green tea ကပြန်တမ်းပါသည်ဆိုပြီးတော့အတောင်တက်ပေးခဲ့တဲ့ဝေဟင်နဲ့ငါရဲ့ history ထဲမှာအမေရဲ့ memory များစွာမှတ်မိတဲ့အကြောင်းကိုဒီချင်းနဲ့မှာ rest ဆိုသည်မေစာရီစာကုန်းကိုကြောင်းလုံးမှာဖြေတော့မှတ်လို့သည်မေစကားဆိုနားမဝင်တဲ့သား I'm sorry maငငယ်ကမေကိုစိတ်ဆိုအိမ်ဘကစင်းကတဲ့မိုးရကြအမျိုးအိမ်မှာပြန်တွေ့လို့ရိုက်ခဲ့တဲ့ချိုးရများကြောကုန်းထက်ကမာရွတ်ကိုစိုးရိမ်စွာပြန်ကြည့်ရှာတယ်အမေအိမ်ဟာနွေးထုံးဆိုတာအဲ့ချိန်မှမသိပါတကယ်ငါနဲ့သားလေးအရွယ်ကျွန်တော်ဂျုံမွေတာမှတ်မိလားမနှစောစောဘိမိုးရောင်းတဲ့အမေကိုအော်ခေါ်နှိုးတာရင်ဆုံးရတဲ့ဘိမိုးကိုမစားရလို့ထောင်းကုန်သည်ဒီကလေးနဲ့တော့ခတ်နေပြီအခိုက်တဲ့တစ်ခုလုံးဒီမှတ်ညင်စီလုံးနေမှမျိုးစုံပဲတစ်ခါလေးချက်အင်ရှိအတုပ်ဆိုင်တယ်နွေရသည်ပူပင်းကာလာတဲ့ဒီရဲ့ကြောင်ရောင်းပါတယ်မပူစားတက်ကလေးကိုလိုချင်တာပေးဘူးတာတွေရင်ပတ်တဲ့ကဒီချင်းကနေပဲကျေးဇူးပါအမေတက်တဲ့က2019မှတ်မိလား COVID-19 အမျိုးတွေကြားတဲ့မျက်နှာငယ်အမေကိုမြင်ကျွန်တော်တနာမိလူတန်းစာနေထားလို့ခင်ခဲ့တဲ့အကုန်မှားဤကိုတဲ့မိဘနေရရောက်မကြုံမှသည်အမေတဲ့တာဦး12ရက်နေ6လပိုင်းမှာမွေးတယ်သမီးလည်းမရခဲ့ပါဘူးတွက်လာတာထီးကောင်လေးပဲဘယ်လိုဒုက္ခမျိုးပဲကြုံပါစေမေးရအောင်ပြေးရှင်းတယ်ငါမွေးချင်း4ယောက်ထဲမှာနင့်ကိုချစ်ဆုံးဝေလင်းရဲ့မဟုတ်တာနဲ့ဘာမှမလုပ်နဲ့အမေမှကြားအမြဲတားတယ်ခလုတ်တီမှာအမိတနေမကောင်းဖြစ်တိုင်းသတိရတယ် ever ပဲအမေပေးတဲ့အဆောင်လက်ဖွဲ့ချိုးလေးတားကိုမှအခုထိဆွဲထားတယ်